Chelsea သင်းရဲ့ radar တွေကတောင်ပန်ကိုက်စစ်ကစားသမားများဗိတ်တများလုံးဝမင်္ဂလာများဘလူးလိုင်းကင်းကနေပြန်လည်ကြိုလိုက်ပါတယ်။ Chelsea သင်းဟာသူတို့ရဲ့တောင်ပန်တိုက်စစ်မှုရှာဖို့တော့အတွက်ကစားသမားများစွာကိုစောင့်ကြည့်နေပါတယ်။ဒီထဲမှာတော်မက်တူ Chelsea တုန်းက Chelsea ကိုအရန်ပြောင်းရွှေ့ခြင်းခဲ့တဲ့ပေါင်တန်း80တန်ကစားသမားတစ်ယောက်လည်းပါဝင်ပါတယ်။ဈေးကဘာဖြစ်လို့ကြီးနေတာလဲဆိုတော့ထုံးစံအတိုင်းဒေါမွန်ဖြစ်နေတာကြောင့်ဈေးကြီးနေတာပါ။ဒေါမွန်စီကနေကစားသမားတွေဝယ်မယ်ဆိုရင်ပေါင်တန်း90အောက်မှာမရှိပါဘူး။ဟုတ်မဟုတ်ဈေးတွေအော်ပြည့်နေအောင်ပေးရပါတယ်။အခုလည်း Chelsea ကိုပြောင်းရွှေ့ခြင်းခဲ့တဲ့ Jamie Gibson ရဲ့ပြောင်းရွှေ့ခြင်းကိုဒေါမွန်ကပေါင်တန်း80သတ်မှတ်ထားပါတယ်။ဂီတန်ဟာယခုနှစ်ဘောလုံးရာသီမှာဒေါမွန်အတွက်အားအသင်းဝယ်ရာစွမ်းဆောင်ရည်ကောင်းတွေကိုပြသနိုင်ခဲ့ပြီးတဲ့နောက်အခုလိုမျိုးပဲ Chelsea ရဲ့ပစ်မှတ်စင်းတွေကိုပါဝင်လာတာပါ။ဒါပေမဲ့ဒေါမွန်တောင်းနေတဲ့ဈေးကမတန်တဆကြီးနေတာကြောင့် Chelsea ကလည်းစိတ်ဝင်စားတဲ့ဆိုရင်တော့အနေထားမျိုးဖြစ်ပါတယ်။ Chelsea အသင်းရဲ့ရှားသောပစ်မှတ်ကစားသမားတွေအပြင် Man U တိုက်စစ်မှုကာနာချို AC တောင်ပန်တိုက်စစ်ကစားသမား Rafael Leao တို့ပါဝင်နေပါတယ်။ဒါပေမဲ့ Chelsea အသင်းရဲ့အဓိကပစ်မှတ်ကစားသမားတစ်ယောက်ကတီးတန်းတတ်မှတ်ရှိနေပါတယ်။ဒီကစားသမားကတော့ Newcastle တိုက်စစ်မှု Anthony Gordon ပဲဖြစ်ပါတယ်။ Gordon ကိုခေါ်ယူဖို့အတွက် Chelsea ကရငယ်ကကြိုးပမ်းခဲ့ပြီးယခုချိန်ထိလည်း Chelsea ရဲ့ radar ထဲမှာ Gordon ကဆက်ရှိနေဆဲဖြစ်ပါတယ်။အသက်24နှစ်အရွယ်ရှိပြီဖြစ်တဲ့ Gordon ကို Newcastle ကကြမ်းကင်းစေးပေါင်တန်း80သတ်မှတ်ထားပါတယ်။ဂီတန်ထက်ဆိုင်ရင်တော့ Gordon ကပိုပြီးတော့တင်းလျော်မှုရှိတယ်လို့ကျွန်တော်ကတော့မြင်မိပါတယ်။ Premier League နဲ့လည်းအသားကျပြီးသားကစားသမားတစ်ယောက်ဖြစ်တာကြောင့်အချိန်တွေအများကြီးပေးစရာလည်းမလိုအပ်ပါဘူး။ပရိသတ်များအနေနဲ့ကရော Gordon က Chelsea နဲ့တင်းတော်မယ်ကစားသမားလို့မြင်မိကြပါရဲ့လား။ comment ကနေပြောပြခဲ့လို့ရပါတယ်။